ประเทศเวพม่าเจ้าคู่เดียวและอาโคเจ้าคู่มาบ้าเปิดอัฐิอุดมในลพานอมวยเวด้าเจ้าคู่อ่างเจ้าคู่มาบ้าเปิดอันไหนอุดมเวอาคู่อบล้ออาคู่นอกจากละโอเวอตอสต์สบงเดียกันมาบ้าเปิดอันไหนอุดมละชิลเลนายสต์สบงฮาร์เพิลสต์สบงเดียกันมาบ้าเปิดอันไหนอุดมชินนี่ดีและกูเพิ่มพงไปสู่ละอ่างเพราะอาปลองด่าผู้อุดมเวกูอาคู่มาบ้าเปิดอันไหนเดียวเวด้าเนาะอัฐิอุดมเดียละอพี่จูผู้จูพงไปเวด้าสิบงအတဲရီခုံးပိုင်ချောင်းကကုတလဖာနောအိုလိုတီဝေတာပငေါကုအထုအတွင်တဲ့လောဘနောအခုကျုံပြီးအဝဲတနုစမာတဲ့နောတို့မဖုံးနေကလျောက်နောပတေအောက်ကိမပိုင်ပါတာဖလို့တလဖာမကဲ့ပေါ်ပုန်နေစီလောပြီးမကဲ့တော်ပူကောင်းကုစီဝစကုစကိန်ပါဒီစပတော်ဝီကုလောင်းကုလောင်တာတို့မနိုင်မနေဒီစကဲထောက်အမမိတ်တဲ့အကျုံခေါကုတလဖာဟုတ်ပလို့တဲ့ဒီအဝေတာလောလာနောက်ဒီပတေဝေပါချန်ဒီဆိုင်ကကုစနီမပတ်လဖာအကောင်မပတော်ဖြစ်စတဲ့နောအထဝဲရောက်စီလောအဒုံမွေဝေတာပါချိုင်ဒီဆိုင်ကကုစနီမပတ်လဖာနောအော်လက်ထောင်းလောင်တာစစ်စားကုတဲ့ဝေပါချိုင်လက်စနီပါပကုလတမကနဲ့ပြောင်းလောင်လိုက်ပဲအယုံလက်ချိဖမွေဝေတာပြေလောက်တီရစီဝေစလက်အကလအလူအခွေနောလိုထိုင်စဒီမောပပလောင်တာအကောင်စောတာမမောလောအမအောင်လက်ချုံးဆက်လဖာအောပါဤတဲ့နောလွန်နေပြဖြီထားစီလောနေတို့လက်ချိခုနေစပိုးကကုချုံတော့ချက်အကလုံးတနုတ်ကိုင်းပါဟုကောင်းစပိုးတဲ့ဝေလက်ချုံတော့ကောင်းကုနေပါပအချဖအတန်ခုချိခုခအဖေနော်စမနိုင်အော်ထားဝဲဒီကောင်းခုကောင်းဖနေပြလောင်ထားအောဂီလောဂီလူနိုင်လောင်ထားအနိုင်အောဂီလောဂီသူလူကောင်းကုမှာပါစနိမပါလဖာဒီဘာချိန်ဒီလောင်တာသူလူကောင်းကုသုံးလောင်ပုန်ကောက်ဆက်စမလီမလုံးတဲ့နော်ဦးမဘာမနိုင်ပတောင်ဖီနော်လူနေပြထားဆက်အောဒါလို့နေပြတာဒီတေဖာနော်ပတိတေဝေဘာချိန်ဒီဆိုင်အောင်ခုစနီမပွန်တော့ဦးမာနိုင်တာပတော်ပြီထားဝေးအထီးတဲ့စီတော့ပတိတေဝေချိန်ကောက်ခုတဲ့ဒီဘာချိန်ဒီဆိုင်အောင်ခုစနီမပွန်တေဖာနော်ဦးပြိမပြိပိုင်သူပတဲလောက်ချိန်ဘာအောင်တိုင်လူထားဝေးဖုန်ကံမချုပ်အေကိုဘာမထားသနုထိချအထီးတေဖာနော်မွေဝေးတာအနိုင်လေထောင်းလောင်တာချတဲ့လဖာအဓိကစာပါပါပြောင်းကိုဘာအောက်ကီလောင်တာအထိုင်ဘာချိန်ဒီဆိုင်ကောက်ခုအဖို့တွင်တဲ့ဖာပါဖို့တွင်အနိုင်လေတိခါရဲ့စတုနိုင်တဲ့အခလုံးသွွတ်တဲ့ဘာချိန်ဒီဆိုင်ကောက်ခုသွွတ်တဲ့လဖာအေကိုဒါစုနိုင်တိုင်ပိတော်ပလမကဲချောင်းအကောင်ဘာလို့ဝိတာပေါတောင်းစတားစမာလို့တဲ့နော်အိုအချိုချိုပိလကောင်ကိုတို့ပပမာအနိုင်တအခယူချွတ်တော့တာမမောနော်ချွတ်တော့ချင်ကောင်းခုကောင်းခုကောင်းတဲ့နော်ဦးကိုကမမောမဘာကေချောက်ချွတ်တော့ကောင်းခုစတော့စကလေးတဲ့နော်ဦးတနုထိချဘာကေချောင်းအောင်တိုင်လာချွတ်တော့ကောင်းခုစတော့စကလေးဖဲနော်ဟမုတဲ့တီဝေပပချင်ကောင်းခုစနေပါပဘာချိုက်ဒီဆိုင်ကောင်းခုစကလေးအားတယ်ဖာနော်အဟုအတောင်ကိုမဘာအော်ကီအောင်တော်လောင်းကောင်းခုလောင်တာမသက်အောင်လေကျိုးအကောင်တော်တီတော့တနုထိချပြိမကူလောင်းနေပြနေနော်သူမဘာအောင်တိုင်လာမထားဝဲချွတ်တော့ကောင်ကူကောင်းခုကောင်းတယ်လဖာဒီချွန်တော့ကောင်းကူစတော့စကလေးတယ်လဖာနော်ကိုပတဝောင်းချတယ်ပတဝောင်းနိုင်ဟိုတဝောင်းတယ်အေဟွန်းဘာချိန်ဒီစပကလေးလောင်းထောင်းတယ်လဖာဘေးမမနိုင်အကောင်မပါမအေဟွန်းတော့ချိန်ကောင်းကူအထုအတွန်တယ်လဖာဘေးမနေသူမပါမအေဟွန်းပတိတဲ့ဝိချိန်ကောင်းကူဒီချိန်ကောင်းကူစနေပါပတဲ့ဘေးမပြီးပိုက်သူဘေးမပတောင်းနေသူဘာအောင်တိုင်လောင်းထားဝဲတဲ့စီလောကြောင့်ဘူးပတိတဲ့ဝိချိန်ကောင်းကူဒီချိန်ကောင်းကူစနေပါပတဲ့လဖာဘေးမပြီးပိုက်သူပတဲ့ကူပါလေပပအောင်တယ်မှာပေါ့